เอ็มว่าสั้นอะไอ้สูไอ้ปูมันเลยอะไรของเลยป้ามาเช่นเนี้ยอันยังไอ้ด่ายังใจเจ๊สั้นอะเรากูอันยังใจเด็ดสามาอันยังสั้นเลยเนเน่เลยจีมี่อะเลยสั้นเราปูมันน่ะสั้นเลยกูดีเว้ยกูเทนเช่นเนี้ยสูบีอะเราไม่ใช่เอ็มว่าดีแทบเช่นไหนเนเน่เลยเปลี่ยนเช่นไหนวะเนาะยังมามีแต่นี่แค่นั้นก็เลยเปลี่ยนเช่นไหนนะแม่มาเปลี่ยนวะเนาะเป็นรู้สั้นๆครับแม่ตัวเราแม่จ้าเราตีดีมากกูนอกไปอ่ะตีได้ตัวได้ตัวนี้มาได้กาจาดิอมราลูกคณะกูอยู่จ้าปูใจจ๋าญาดิไอ้อะปองมาบลูคันซ่าแหละตัวเราแม่จ้าตบอจ้าจ๋าไอ้โปเปมปะปาดิဆိုလို့ရှင်ดิอ๋อโหโอ้ดูเตียงนั้นเจ้าก็อ่ะใจไม่ดูบ่เลยโหว่าไอ้โหอย่างสแลมน่ะใจได้หลูชื่อเลยโหเป๊ะๆเลยใจได้หลูแล้วชื่อเลยบ่เนาะไอ้แท้อ่ะมาอมราก็ปี้จินน่ะหลูเนี่ยก็หลูอ่ะเว้ยย่าหาบลูหลูทําไมอ่ะบอดี้เชมิ่งอ่ะว่ามาหมดเป็นแล้วပြောကြလူရလေပြောကြမှာရှိပြောဖို့ပြောကြဟိုလေဟိုအမရကိုဆိုအဲ့လိုအရန်ပိန်လို့မဖောင်ယူချက်တေရောအယူချက်တေရောတအားပိန်တာပဲနောက်ပြီးတော့ဟိုအချောက်နဲ့တူတယ်အမျိုးမျိုးပြောကြဟုတ်အော်အစတော့သူတို့ဘာလို့လို့ပြောတာလဲမသိဘူးဗောနော်ကိုသူသူတို့ပြောရင်ရောကြိုက်ကြလားကြိုက်လို့လားဗောနော်ဒါပေမဲ့နောက်ပိုင်းကျတော့တိတ်ပြီး game site တော့ဟိုအဲ့လို public မှာလေလူများတွေကိုလူများစိတ်ခိခံအောင်လိုက်ရေးတဲ့လူတွေကအမရစိတ်ထဲမှာဗောနော်သူတို့ဘွားမှာသူတို့မကျေနပ်ပဲပူလောင်နေတာရှိလို့ဒီလိုမျိုးရဲ့ဘယ်လိုခေါ်မလဲအပြင်မှာ live ဖြီနေတာလို့ပဲထင်တယ်ပေါ့နော်အစားတော့ဒီပညာရေးဘက်ပဲပေါ့အဲ့ဒါနောက်ပိုင်းကျတော့မှဒီဟိုဟာကိုဆိုင်ရဲ့ British show တစ်ခုမှာအမခွာရဆိုးဝယ်ပေါ့နော်အဲ့ရစပြီးကိုဆိုင်နဲ့စခင်လာပြီးတော့မှအမသချင်းတွေပါရဆိုတာကိုဆိုင်သိတော့မှဒီ video တွေပါရတချင်းဆိုရဗီဒီယို recovery ပြရဲနောက်ပြီးတော့အပြင်မှာဒီပြအပြင်မှာစူပြပြီးတော့မှဒီ friend zone တစ်ခွက်လုံးပေါ့နော်အဲနဲ့ဒီအမျိုးသမီးအစိုးရတရားသူတို့လိုအပ်တယ်ပေါ့နော်အစိတ်ဝင်စားလာဆိုတော့အဲ့လိုမျိုးပဲလှုပ်ဖြစ်သွားတာပေါ့ဟုတ်နင်းနီကနင်းငယ်ကလေးကဒီအမျိုးပြညာနဲ့ပတ်သက်တော့ပို့ပါတာပေါ့နော်အရန်ယူတက်ခဲ့ရဒါပေမဲ့ဖြစ်မယ်လို့တော့ယုံကြည်ချက်ကြီးဆိုပြီးတော့မရှိဘူးဒါပေမဲ့အစိတ်ကူးရငဲ့တာတွေကြီးပဲများတယ်ပေါ့နော်ဟုတ်အဲ့တော့ဒီ friend ဆိုကဒီကန်းလန်းလာတဲ့ခါကျတော့နှစ်ခါမစင်းစားဘဲလုပ်မယ်ဆိုပြီးဖြစ်သွားဟုတ်အဲ့တော့ကတော့ဒီသတင်းတွေကတော့ရေးကြပေါ့နော် friend ဆိုအဖွဲဝင်အသက်လေးကိုအသက်18နှစ်ပဲရှိတဲ့ကောင်မလေးပညာအဲ့လိုမျိုးရေးတော့လူတွေကတော့စိတ်ဝင်စားပေါ့နော်ဒါပေမဲ့တကယ်ကဟိုဘယ်လိုခေါ်မလဲအခုထိကအခွေမထွက်သေးဘောနော်မထွက်သေးဘူးဆိုတာကလည်းတတိချာချာလုံနေလို့ဘောနော်ကိုစားရတယ်အရန်စီးစနဲ့ကြရတယ်ဘယ်တော့မှဟိုလက်လွတ်စပယ်မထုတ်ပေးဘူးလွတ်ပေးဘူးဘောနော်ဟိုတတိချာချာ train ပြီးတော့မှဟိုအပုတ်စီအရန်ဟိုဘယ်လိုခေါ်မလဲတကယ် quality အပြည့်ရှိပြီဆိုတော့မှဟိုဒီအခွေလုံးလွတ်ပေးတာဆိုတော့ဒီဟုတ်ကဲ့အကြောင်းအချိန်ငင်းနဲ့ကြာသွားလဲပါဘောနော်အင်းရကြတော့ဒီလူပညာလောကတွေဝင်မှုစဖြစ်လာတဲ့ချိန်မှာအဲသူတို့လက်ခံကြလာပါဒီပညာရေးနဲ့ပတ်သက်ပြီးအင်းရတခုခုဖြစ်စေချင်တာမျိုးရှိလားအင်းရတော့ဘယ်ချိန်မှမေးသူကတော့ပညာရေးပဲပြောတာပေါ့နော်ဘယ်တော့မှတော့ဒီအမှုပညာဘက်ကိုအောင်ပေးဒါပေမဲ့အမဘလောက်ယူတွတ်လဲဆိုတာတီးတော့ဟိုနောက်ဆုံးအမလုပ်ရင်တော့ support ပေးပါတယ်ဟုတ်အမှုပညာနဲ့ပတ်သက်တဲ့အခက်ခဲကြီးကြီးမားမားသူများရဲ့လူတော့မရှိပါဘူးအဲ့တော့ကိုယ့်ကို blessing လို့ပြောရမှာပေါ့နော်ဘာလို့ဆိုတော့ကိုယ်ထောက်ပံ့ပေးမယ်ကုညီပေးမယ်လူတွေကဟိုလုံးဝရင့်ကျက်ပြီးအတွေ့အကြုံအများကြီးရှိရတဲ့သူတွေကြီးပဲဆိုတော့ဘာမှကြောက်စရာမလိုဘူးပေါ့နော်ကိုယ့်ဘက်မှာအဲ့လိုလူတွေရှိရပေါ့နော်နောက်ဒီအတွေ့အကြုံတက်တရတော့ဒီလူမျိုးမျိုးတွေ့ဘူးတော့အဒီအမှုပညာအတိုင်းဝိုင်းလေးပါပဲဒီဟိုလူမျိုးစုံတွေ့ဘူးလားမထင်ထားမထင်ရတဲ့လူမျိုးတို့ပါတော့အဲ့လိုမျိုးတွေပါပဲထူးထူးခြားခြားဟိုခက်ခက်ခဲခဲကြီးတော့မရှိပါဘူးဟုတ်ညီမကလူငယ်တယောက်ဖြစ်တဲ့အတွက်ညီမနားထောင်တဲ့ music trend နဲ့ဒီမြန်မာတိုင်းနိုင်ငံလုံးရဲ့ music trend နဲ့အဲ့ချိန်ရတာပေါ့နော်အဲ့တခုပဲတဟဆာတာမဖြစ်တာပေါ့နော်အဲ့တခုလေးပဲဒီ friend ဆိုတာ producer တွေနဲ့ကိုယ်တွေနဲ့ညှိရတယ်ပါပေါ့နော်အဲ့တော့ပုံပြီးချောင်းရလဲပါပါတယ်ဟုတ်ကိုယ်ဆရာလိုလည်းဖြစ်တယ်ကို့အစပြီးတော့မြောက်ပေးတယ်ဆိုသူ့ဆရာကိုလေးစားအတူယူရတဲ့ချက်လေးရှင်လည်းနည်းနည်းပြောပြရအောင်သူကတော့ဒါတော့ interview right မေးတော့ဟိုအလွတ်တောင်ရတယ်ပေါ့နော်ဟိုအများကြီးပဲပေါ့နော်သူ့ဆရာလေးစားဟိုအတူယူရတာသူအများတင်ပေးနေပေါ့နော်လူတွေကိုဘလို့လေးလေးဆဆနဲ့ဆက်ဆံရမယ်အလုပ်ကိုဘလို့လေးလေးလက်လက်နဲ့ဟိုတမိုးထားပြီးအလုပ်လုပ်ရမယ်ဆိုအများတင်ပေးပါတယ်အဲ့ဒါလေးလည်းအများအတူယူဖြစ်ပါတယ်ဟုတ်သူ
เนี่ยโกเนี่ยจ้ะอัตแย่ยะเนี่ยกว่าจะชื่อบ่ดิตะชิเนี่ยพันดีแต่คามาอะลูเนเนสกาပြောတယ်အပိုင်းဒီမှာအခက်ခဲရှိတာမျိုးရှိတာကိုယ်အကြိုက်နဲ့သူ့အကြိုက်မတူတာတို့အဲ့လိုမျိုးစကားအခြေတင်ပြောတာမျိုးကြုံဘူးလားတချင်းနေဖန်ဒီတဲ့အခါတွေမှာပေါ့တချင်းလည်းနဲ့ပတ်သက်တဲ့အခါမှာတော့မကြုံဘူးဒါပေမဲ့ဖန်ဒီတဲ့ခါမှာတော့အဲ့မှာအခွေနဲ့ပတ်သက်တာတော့အခြေတင်တော့ကြုံဘူးတာပေါ့နော်သူကလည်းကိုယ်နားလည်ပေးပါတယ်သူဟိုဘယ်လိုခေါ်မလဲကလေးဆိုတာလေအလူငယ်ဆိုတော့နည်းနည်းဇွထိုးနည်းနည်းစံနေပေါ့နော်သူတို့ကလည်းဖြစ်ခဲ့ဖြစ်ခဲ့ပါတော့အဲ့ဒါဟိုအမနာဝေးအောင်သူစိတ်ရှင်လက်ရှင်နဲ့တော့ပြောပြတယ်ဟုတ်တင်ပေးပါတယ်နောက်ဆုံးတော့လေဟိုဘယ်လိုခေါ်မလဲညရပါတော့ဟုတ်သူကအမြဲတမ်းအလုံရှုပ်နေပါတော့အလုံရှုပ်နေတာဆိုတော့အားရင်အားသလိုအာအမတချင်းမျိုးသူနားထောင်ပေးပြီးတော့ဟိုအကြင်ညင်ပေးရပါတော့ဘာလုပ်ရမလဲဘာလုပ်ရဆိုအဆဆုံးလုပ်ခိုင်းလေအဆဆုံးပြန်လုပ်ရတာဟုတ်ကိုဆိုင်မမုံဒီ friend ဆိုကကိုဂျီဖတ်တော့ကိုပန်နီတော့ရောသူဟိုတက်နိုင်တက်နိုင်လို့နှိဆက်တယ်လို့အမြဲတမ်းဟိုတင်ပေးဖြစ်တယ်ပေါ့နော်သူတို့တော့လည်းဘလို့ကြုံလာခဲ့ရတာအဲ့တော့ဘလို့မှစိတ်ထဲမထားနဲ့အမြဲဘလို့ခေါ်မလဲဟိုစိတ်ထားတတ်အောင်အမြဲတင်ပေးကြပါတယ်ဟုတ်ကိုအတွက် blessing လို့ပဲပြောရမှာပေါ့နော်အကုန်လုံးကအဲလမ်းပြပေးတာပေါ့နော်လမ်းပြပေးရဲ့လူတွေရှိတော့ဟိုအားရှိရတာပေါ့နော်အဲတခုပဲပေါ့နော်ဆရာကြီးကအရင်များနေတော့အကြိုက်တွေကလည်းများနေတော့အဲကိုရီးယားဟိုအလယ်မှာဟိုအခွေတခွေလုံးအကုန်လုံးလိုက်ပတ်ပြပြီးတယောက်တစ်မျိုးအကြိုက်တွေနဲ့ဆိုတော့မူးဝပေါ့အဲ့ဒါလေးပဲဟုတ် friends ဆိုဆရာကြီးအားလုံးထဲမှာဘသူကကြီးအများဆုံးဖြစ်မလဲအကုန်လုံးကြီးများတယ်ไอ้หอกตะเมียวเว้ยเนาะมันน่ะอ่ะก็ดีอะมะสู่อะคู่เฉิงแล้วสู้เองถั่วผู่ผิดนี่ปีบ่เนาะถั่วออกมาบ่เนาะだแม้โหว่ามาถั่วขึ้นอะมะอะคู่มิวสิกวิดีโอ3บုတ်เนี่ยอดุๆถั่วเหมือนဆိုပြီးတော့လုတ်ထားတာပေါ့เนาะတပုတ်ရိုက်ပြီးသွားတယ်နောက်ထပ်နှစ်ပုတ်ရိုက်ဖို့ခီးရပါတယ်တော့ဖို့လဲအကုန်လုံးစီစဉ်ပြီးပြီဟိုတယ်ရောဘာရောအကုန်လုံး booking လုပ်ပြီး music video ရိုက်ဖို့ပေါ့เนาะအဲ့ဒါအလုံးစီစဉ်ပြီးတော့မှရုံစားကြီးဒီလိုကြီးဖြစ်သွားဆိုတော့အကုန်လုံးခဏနောက်နေကုန်တာပေါ့เนาะဟုတ်ဟုတ်ဆိုတော့ဒီအခွေအကြောင်းလေးကပရိသတ်တို့လည်းတည်ထားတယ်ဆိုတော့ဒီအခွေအကြောင်းလေးနဲ့ပတ်သက်ပြီးတော့လည်းပြန်ပြောပေးပါအောင်ဒီ MPV 3ပုတ်နဲ့ဒီတချင်းနဲ့ပဲအရင်ထွက်မှာလားအဲ့လိုမျိုးကြံထားတာပေါ့အစပိုင်းကတော့အဲ့ဒါလေးနည်းနည်းပြောပြရအောင်ဟုတ်တချင်းကတော့အားလုံးသိပြီဒါတိုင်အမဒီ friends တွေဆက်ဝင်ကြတဲ့ကဒီအခွေကိုဒီဇိုင်းမမတ်လုပ်နေတာပေါ့နော်အချိန်လဲတော်တော်ယူထားတာအချိန်လဲတော်တော်ကြာတယ်ပေါ့နော်ဆိုတော့အားလုံးလဲအဲတော်တော်မျှော်လင့်တာပေါ့နော်ဒီလောက်တောင်အချိန်ကြာကဘလို့တချင်းတွေထွက်လာမလဲဆိုတော့ပရိသတ်တွေမျှော်လင့်တယ်လို့ကိုကလည်းပို့ပြီးတော့အဲ responsibility ကြီးရလို့ခံစားရတယ်ပေါ့နော်အချိန်ကြာလေလေလူရဲ့ပုံမျှော်လင့်နေလေဆိုတော့လေဟုတ်ကွာရက်တီလဲရွှေွားတယ်ပြတ်ဒီတချင်းအခွေနာမည်လေးရောပြပြလို့ရတာပြိတ္တကိုပေးထားပြီးွားရတာနာမည်ဟုတ်အဲ့ဒါတော့ဟိုဒီဟာကြီးအလုံးပြီးတော့မှလည်းအမတိတိကျကျအဲ့လိုမျိုးလေးပြင်ညာချင်ပါတယ်လို့ဟုတ်ရက်နဲ့အဲ့လိုအခွေနာမည်နဲ့ဟုတ်ဒီကိုဗစ်ကြောင့်ပေါ့တော်တော်များများလူပညာလှုပ်ရှားမှုတွေဒီလူပညာရှင်များစုရက်ဆိုင်လိုက်ရတာမျိုးရှိရလေကို့အတွက်လဲဒါ feeling လေးပြောပြပေးပါအခွေထွက်ဖို့စီစဉ်ပြီးတော့ဒီအခွေကမထွက်ဖြစ်တဲ့ခါကျတော့အော်တော်တော်ဝမ်းနဲ့ဘာလို့ဆိုအရင်အခဲရကြနေဘာလို့ဆိုအလုံးထပ်ကိုရအောင်ပို့ပြီးတော့ထွက်ချင်နေတာပေါ့နော်သူများတွေကလည်းနောက်ဆုံးနောက်ပိုင်းနေဆိုအမဓာတ်ပုံလည်းမတင်ချင်တော့ဓာတ်ပုံတင်တာနဲ့အမအခွေဆုလို့အဝန်ဘရထမှလည်းဒီလိုတွေပဲမေးနေတော့စိတ်မကောင်းဟိုကိုကဟိုသူများထပ်တောင်ထွက်ချင်နေပေါ့နော်ဆိုတော့ဒီရရအလုံးဖြစ်လာကနေမှဒါရဝုန်းဆိုပြီးဖြစ်သွားတော့အဲဘယ်လိုခေါ်မလဲဝမ်းလည်းနေတယ်ပေါ့နော်ဒါမဲ့လည်းအော်အချိန်တိုက်တာတစ်ခုတော့ပဲဆိုပြီးတော့ပဲဖြည့်သိမ့်လိုက်ပါတယ်ဟုတ်ကိုဗစ်ပြီးွားတာနဲ့ဟိုအတက်နိုင်ဆုံးအမြင်ဆုံးဒီ music video တွေကိုအမြင်ရိုက်ပြီးတော့အခွေကိုအပြည့်သက်တွေအားလုံးစီပြီးကျင်ပါတယ်ပေါ့နော်ဒီဂျာရင်ကပြည့်သက်တွေအားလုံးလည်းဒီ quarantine မှာfighting မှာလို့နောက်ဒီအခက်ခဲရှိတဲ့သူတွေအားလုံးလည်းဟိုကြံ့ကြံ့ခံနိုင်ပြီးတော့ဆက်ပြီးတော့ဟိုပါเนาะဒီ pandemic အစိုးရကိုကြော်ဖြတ်နိုင်ပါစေလို့အမဆုတောင်းပေးလိုက်ပါတယ်လို့ဟုတ်